ยาวแน่เลยค่ะพอดิพาเราลาใกล้นี่ล่ะไม่ได้ใกล้กันชอบพวกกูตัวลูกเสือโดนดิลูกนี่มันตัวลิ้นก็อ้าวสกูติ้งทำรูปตัวไทยอ้าวว่าปีชาแหละอ้าใช่อ่ะล่ะตัวมันโอ้เบ๊ะอย่าเป็นนะตัวชามตั้งยังก็เหมือนว่าชามนะฉันจะไม่อยากดิลูกฉันจะไม่ไม่ไม่ดิลูกฮัลโหลอารมณ์เมมิงกลาบาชินทอลิเพจเนี่ยเพจสดุเปตุเลยนุ้ยเมียซอปองนี่ราဖြစ်တဲ့အတွက်ကြောင့်ဝင်လွဲခဲ့နေဒီတိုင်းဗီဒီယိုကိုပြောပြီးမှသာဝင်လွဲပြီးဖို့တောင်းဆိုပါတယ်ရှင်ဟာကမ်းပါလို့အေးအဲ့ဒါလေးပါပြောအေးလက်လက်ပါဆိုမသိဘူးသမီးအိမ်နာမူးသေးဘူးအဲ့မသိဘူးဘာလို့ကိတ်မုံကနေအိမ်တက်မှာခွဲမာတယ်ဆိုပြီးတော့လေမှားပေးထားတာလေဘူးပြန်မှားပေးတာကောင်းလေးတယောက်ပဲဘုရားတိုင်နေဟုတ်ပါဘူးဟုတ်ပါဘူးဘုရားတိုင်မဟုတ်ပါဘူးဘုရားတိုင်နေမဟုတ်သေးဘူးဟာအမေရှစ်တုံဟာကြကြမ်းပါပါဟုတ်ပါဟုတ်ပါရှစ်လားရှစ်တုံမရှိဘူးလားနေပါပြီသေးသွားပြီအဲတကယ်ရှစ်တူသေးသွားပြီလားအာအဆိုအဲ့ရှစ်တူပြရမို့ဟိုးရှစ်ရှစ်တူတရားဟုတ်ပြီဘာဟုတ်လဲဟာမအဆိုအဲ့နောက်ကရှစ်တူတရားမရှိဘူးဖမ်းတော့ရရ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 ရအာသမားကအကြမ်းလေးဖြစ်ကုန်ပြီမေရောကအမှန်တည်းမသိဘူးသမီးကသမီးက95လာဩ95ဩ95လေအဲသိလားသိဘူးဘာမမေးလားဟာဘာမမေးလားအဲ့လေนั่นน่ะมีล่ะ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 အမေရလေအဲ့ကိုသိန်းဆောင်နဲ့မကြိုက်ခင်တော့ရှေ့မှာကြီးသားတစ်ယောက်ထားသေးတယ်မလားမထားဘူးဟုတ်ပါဟုတ်တယ်အဲအမေကတည့်တဲ့သူကရှိလားရှိရအမေပြန်မကြိုက်ဘူးလားမကြိုက်ဘူးအဲဒါအမှန်နေတော့တော့ထွက်တာအမှန်နေတော့အဲဟုတ်တယ်အဲ့ဆိုတယောက်ဆိုတယောက်ဘလားဆိုဘလားကိုသိန်းဆောင်ပဲရှိခဲ့ကိုသိန်းဆောင်ပဲရှိခဲ့ဘလားကြီးရှိတော့အမေရဲ့ဦးရဲ့လိုက်တယ်အမေရဲ့ဦးရဲ့လိုက်တယ်哎呀他他我的那妈妈那里妈妈呀那也到了我也到了我还没了妈没了哎哎呀说的没没说的妈妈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 妈啊我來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 啊အဲအဆိုကိုသိန်းဆောင်လို့သဘောထားရင်အဘွားပေးချလိုက်အာအဲ့ဒါဒီလေးကြည့်လိုက်ဘာလို့လဲစားမအောင်ကိတ်မုံဘယ်လိုလဲစားမဘယ်လိုလဲစားဘာလို့လဲဝါးတာဘာကိုလို့လဲဝါးတာဆွဲလို့
อย่ามีตะมีเลยซูซูลายโอเอไปไหนเนี่ยมาเรามีสิงคโปร์มาสิงคโปร์มาโอ้เนี่ย87นิดเนี่ยแหมไม่เที่ยวตัวเนาะอืมไม่เที่ยวไม่ท้องไงเที่ยวไงดีเลยไงดีเที่ยวเนาะอืมตลอดนู่นเลยนี่ยกเราอย่าไหนดีอ่ะเอ๊ะนี่ยกเราอย่าต้องยกเราอยู่มาต้องยกเราตียกเราคว่ไปแล้วอยู่อ่ะไอ้หนูอ่ะตะเกไปมาเนาะไปมาเนาะอะสุตั้วชายอ่ะล่ะตั้วมาโหไอ้บุญอะไรเนี่ยเบเบ้อ่ะเป็นน้าตั้วชาหมดตะเงงก็มาว่าชาอ่ะอะเมเลไอ้กาชาตะมิ้วไอ้กาไม่ชาไปเนี่ยเมเป็นน้าว่าชาเป็นแลๆเลยชาไปแลๆเลยล่ะเป็นน้าเออกูล้านโนอ๋อไอ้กูล้านโนป่ะเนี่ยกูล้านไม่ใช่หรอชื่อโหล่ะอะสุช้อๆเลยชาไปเออช้อๆอ่ะแล้วงายักกว่านั้นมันบ่ดูยาชื่อโหล่เออกูไม่ใช่เหรอเนาะအမေအသက်လေးငယ်ငယ်လေးသမီးမောင်လေးတွေမှာကြိုက်တာ20တော်လောက်ပဲစားခြင်းတာ။အော်စားခြင်းတာ။ဟာမိုးခြင်းတာ။မိုးခြင်းတာ။ဘာမျိုးမှာရော။ဝေဝေ။အာမောင်လေးရွယ်လာလို့ရှာပေးရော။ရှာပေးမယ်။အခုတခါလေးရှာပေးလိုက်။အမတယောက်။ဟာကလေးလေးဘာလုပ်မှာရော။မိုက်သားလို့ပြောတာ။အဲ့ဆိုမေကိတ်မခွဲကြမယ်တို့။ဘာလိုက်ခဲ့မှာလဲ။ဘာလိုက်ခဲ့မှာနာ။เอ๊ะมาเนี่ยเดี๋ยวไม่ทันได้เลยมึงรู้ตัวได้แล้วปาเล่นโป๊ะเราไม่รู้รู้จริงมั้ยแต่มีเลขอมุกอะไรเนี่ยรู้จริงมั้ยป้าจังเนาะตะมีอ่ะแหละตะมีเลขอ่ะมีจังเนาะมีรู้จริงมั้ยตะมีอ่ะไม่บ่ว่ามาบ่มารู้တော့အဲ့လိုမလုပ်ပါနဲ့မေကြည့်ပါအောင်ပြောနေနဲ့ငူသွားပြီ။ဟဲ့သမီးလေးကမွေးနေမှလေးကတော့တာလေးလေးကတော့အမေဒီပတ်စံနေမမက်မောပါဦးမမမက်မောအမေအေးချမ်းမွေးလို့ချက်ဒီပတ်စံနေသူ့ကိုတော့ငူလို့ဆိုနေအမေမလုပ်ဘူးမေဘွားမှာပါမမလို့မေဘွားနားလည်းတန်တမှုကြီးရှင်တော့ပတ်စံမွေးရတယ်မလုပ်နဲ့တော့အမေရတော့ပတ်စံမလို့ဟုတ်တယ်သိကြသမီးနားလည်းတယ်သိလားဒါပေမဲ့လေအမေအမေသမီးလေးရကြတော့ဒီနေ့ကအမေမွေးနေ့မှန်တယ်မေအမေကသူ့ဒီလူမျိုးတွေပတ်စံနေရှာနိုင်အောင်သူ့လူဖြစ်အောင်အမေကမွေးပေးခဲ့ရလေဟုတ်ပါအဲ့ကြတော့အမေကျေးဇူးကိုသူကဒီလူမျိုးလေးတော့ဆက်ရှင်တာပေါ့အဲ့တော့အမေကဒါလေးတွေကိုတုံးတာပြင်လူဝေးမယ်ဆက်တာလေးအမေပေါ့ဆက်တာလေးများနေလို့များနေလို့အော်နည်းနည်းလေးလူတို့လည်းမဆိုင်ဘူးနော်သူကလေတရာတရားကြည့်ကြည့်ပြူပြူနဲ့နှစ်ထောင်လေးပဲလူလူတသိန်းပဲလူလူတသိန်းသိန်းတရားလူရဲ့လူကကြွားဝါခြင်းနဲ့လူပြီးတော့သူ့စိတ်ထဲမှာလူရမ်းမှုမပါဘာမှကုသမရဘူးနော်မင်းနော်အဲ့တော့နည်းနည်းပဲလူလူများပဲလူလူအမေကဒါလေးတွေကိုကုသလေးတွေလည်းထည့်ပေးမယ်ဆိုတမီးလေးကုသရပါတော့မင်းတမီးပတ်စံနဲ့ကုန်တယ်လေသူနော်မင်းကမလို့ကြောင့်သူ့ရှေ့ရေးတယ်ပဲလူနာသူရှိရေးလေးပဲလူချင်းနေဆိုတမီးလေးကအမေတနေ့တော့ပြက်လာမှာမလားပြက်လာမှာလေသူ့အမေသေးွားရင်သူ့ဘဝလေးကောင်းစားဖို့ပဲပြက်လာရင်နေ့ကျရင်အမေသေးွားလို့မရဘာဖြစ်လို့ဆိုအဖေကလည်းသေးွားပြီလေအကျော်အမေကျမနေမှရမှာအဆုဒီပတ်စံနေအမေကအားရှိရစားတောက်ပြီးတော့နေနေရမယ်လေအမေသူလည်းသူတွေ့နေလို့စားတောက်နေပါလေအဲ့လိုကကြည်ဒီဘာဖြစ်လို့ဆိုလေသူကအမေကိုလှုပ်တွေးနေတာလေနော်ဒါပေမဲ့တာသမီးတိုင်းအမေကိုတွေးပါတယ်တွေးပါတယ်နော်နော်ဒီမှာတာသမီး၅ယောက်ရှိတယ်အမေမှာတာသမီး၅ယောက်ရှိတယ်အမေငါရောက်ကရှေ့ရှိတယ်လို့အကုန်သိတယ်။ဟောအမေကန်ကောင်းလိုက်တာ။ Happy birthday to you အမေဖူးဟောလို့လိုက်ရ။အမေမာကြီးကအမေနေဖဲကြရအောင်မြင်းမြန်လေးမြင်းမြန်လေးပြောင်းလိုက်နေဖဲ။ဟောလို့လို့ဖဲလို့ရှာတယ်။ဟာဒီမှာတခြားလို့မယ်။ဟာဆွဲဆွဲတော့မဖဲသေးဘူး။အမေသေးဟောဘောပါလေ။ဆွဲတော့ဆွဲဆွဲ对没我变迷你的你看可以也在忙忙的你也在忙忙的别别了你在这里你也在忙忙的你也在忙忙的哦我忙了要了路费啊了地路里你们多好领导မင်းသမီးလေးကအမေဒီလိုတွေပို့တော့မင်းမေလည်းဒီလိုတွေလေးမြင်ချင်မှာပေါ့သူသမီးလေးတွေ
မင်္ဂလာမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေတဲ့ကာယကံဝစီကံမနောကံနဲ့မမေ့ပေါ်ပြမမိခဲ့တာရှိရင်ခွင့်လွှတ်ပေးပါလို့အဝေးကနေပြီးတော့လက်ဆယ်ပြားထိတ်မှမိုး၍ရှင်ခိုးဥရှာကြောလိုက်ပါတယ်တဲ့မမေ့ဖြစ်စေခြင်းနဲ့တမိတယောက်ဖြစ်အောင်ကြိုးစားနေပါတယ်တမိအခုလိုအရှင်နေလေးဖြစ်လာနိုင်တာကမမေ့ရဲ့အားပေးဖင်မှကုညီမှုတွေကြောင့်ပါမမေ့ကိုဒီထက်မကစိတ်ရှမ်းတာအောင်ထားခြင်းသေးလို့အထူးမှကျင်တာကတော့ကျမရေဝူယူဆိုင်ပေးပါတဲ့မမေကိုအရင်ရှစ်တယ်တမီးလေးဇူလိုက်မို့တဲ့တမီးလေးလည်းဒီတက်ဒီလုံငိုင်းငါအစင်ပြေပါစေလို့သူ့တော်ကောင်းတွေနဲ့တွေ့ပြီးသူ့ရုံမှာနဲ့လွဲပြီးတော့အောင်မြင်တဲ့စကားလေးတွေနဲ့ပြည့်စုံပါစေစီးပွားရေးလည်းတိုးတက်ပါစေဆရာကောင်းတပည့်ကောင်းတွေနဲ့တွေ့ပြီးတော့သွားလေရလာလေရခလုံးစီစုမြီပဲဘေးကသိရန်ခသိစိုးရင်ခသိနဲ့ကင်းဝေးပြီးနှလုံးစိတ်ပါအေးချမ်းနိုင်ပါစေစိတ်ကျမရင်ကိုဦးရှမ်းနိုင်ရင်လည်းပြည့်စုံတဲ့တမီးကောင်းရတနာဖြစ်ပါစေဟောကြိုက်ခွန်လေကိုက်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 ကို